အားလုံးမင်္ဂလာပါကျွန်တော်ကတော့မတန်းနေပါဒီနေ့ကတော့ကျွန်တော်တို့18ရက်နေ့ပေါ့နော်ဂျီလီရှိုးရုံရောက်နေတယ်ကျွန်တော်တို့အခုရန်ကုန်ကနေမန္တလေးပြည်ဦးလင်ကိုကျွန်တော်တို့ဂျီလီရဲ့ကျွန်တော် Geometry C ကို That's right ဆန်းခြင်းပဲပေါ့နော်ကျွန်တော် acceleration တွေရော block second မှာ100 km ဒီရောက်လဲဆိုတာလေးရဲ့ကျွန်တော်တို့ဒီ range ပေါ့နော်ကျွန်တော်တို့ဒီ WTC train နေအကုန်လုံးဘယ်လိုမောင်းလို့ရလဲဆိုတာကိုဆန်းမောင်းခြင်းပဲပေါ့နော်ကျွန်တော်နိုင်လေးကနေပြည်ဦးလင်နေမှာကျွန်တော်တို့ဒါအခုရန်ကုန်ပြန်လာမှာပေါ့နော် Geometry C လေးမောင်းလို့ဘယ်လိုနေလဲဆိုတော့ကျွန်တော်တို့ဆန်းကြည့်ပါမယ်ဒါကြပါကျွန်တော်အခုဆိုရင်တော့ဒါ Geometry C နဲ့ကျွန်တော် 0 mile တစ်ချက်သွားမယ် Breakfast စားမယ်စားပြီးတော့မှကျွန်တော် Charging Station မှာကြည့်မယ်ကျွန်တော် LAN တစ်ချောက်လဲ Charging Station နဲ့ဘယ်လောက်တင်သွားလို့ရတဲ့ဟာလေးရဲ့ပြီးတော့ကျွန်တော်ကားအခုကားထဲမှာပါတဲ့ Fashion လေးတွေဘာလေးပါပါလဲဆိုတော့ LAN တစ်ချောက်မှာကျွန်တော်ပြောရင်းနဲ့မှ Key လေးထွက်ကြည့်မယ်ပေါ့နော်အဲဆိုသွားရlia 84 kg range ပြတာတယ်အခု6 km လောက်မောင်းပြီ184ပဲ1 kg ပဲယော့သေးတယ်တကယ်ဆန်းတာအဲဂွန်ဖွင့်နဲ့လူ၄ယောက်ထိုင်နေပေါ့နော်ပြီးရင်သူကဘေးမှာ sensor blind spot ကနေမှာ sensor က blind spot မှာလည်းပြလို့တိုင်ခွက်မှာလည်းလာပြရရှိတယ် linky bay assist ကြတော့ကျွန်တော် steering မထိန်းဘူးပေါ့နော် lane ထဲမှာပဲသွားတာဆိုတော့ကျွန်တော်လုံးဝလက်လွတ်ထားတယ်အဲသူကတော့ steering ကိုထိန်းခိုင်းတယ်ခဏပဲလွတ်လို့ရတယ်အဲဒါပြန်ပိတ်ထားလို့ရတယ်ဒါဆိုဒီမှာ linky bay assist ကိုပြန်ပိတ်ထားလဲရတယ်ကျွန်တော်တို့အခုဆိုရင် 0 mile ပေါ့နော်ကျွန်တော်တို့ဒါ C ထဲမှာတော့မဟုတ်ပါဘူး PT power ရောက်လာတာကျွန်တော် breakfast စားဖို့ပါအခုဆိုရင်ကျွန်တော်ဒီ0 hour နေ insin ကနေကျွန်တော်တို့ဒီ GD show တော့နေမှာကျွန်တော်28 km အထိမောင်းလာပြီးပြီကျွန်တော် range ကကြတော့ပြတာ485နေအခု482ပေါ့73 km ပဲယော့သေးတယ်လူ၄ယောက်နဲ့ air con နဲ့မောင်းတယ်ပေါ့နော်တကယ် real range ကတော်တော်လေးကောင်းတယ်လို့ထင်ရ highway မှာကီလို100-120မောင်းရင်တော့တကယ်ရကြမှာရမှာပါ။ဒါမျိုးတွေမှာဆိုကျွန်တော် 60 နဲ့ 80 ကြားပဲမောင်းနေတော့ပါ။အဲအခုကျွန်တော် breakfast စားပါမယ်။ကျွန်တော်အခုဆိုရင် Zero Mile Charging Station ကိုရောက်နေတာ EV တွေမှာ charger တွေကကျွန်တော်တို့ CCS1 တို့ Type 1 Type 2ရှိရဲ GBD တို့ပါလို့ရှိရဲအဲ့မှာ GBD ကတော့များတယ်ကျွန်တော်ပေါ့တင်များတယ် CCS က Type 1 Type 2မှာကျွန်တော်တို့6ပေါက်လောက်ပေးထားတယ်ပေါ့ဒါပေမဲ့နေရာတစ်ခုပဲရှိရဲဒီမှာတော့ Geometry C ကတော့ဒါအခုဒီမှာပေါ့ CCS 2ပေါ့ Type 2ပေါ့ပြောမယ်ဆိုရင်ဒီကတွင်းမယ်ဆိုရင်ဒီကနေမှာကျွန်တော်တို့ယူပေးအောင်ပါပဲအခုကတော့ကျွန်တော် showroom မှာတွင်းလာတဲ့အတွက်ကျွန်တော်တို့ဒီကနေဆက်ပြီးတော့မှမောင်းမယ်480နဲ့မောင်းမယ်ပေါ့နော်ကျွန်တော်တို့ညီပြော်လောက်ထိကိုမောင်းကြည့်ကြည့်မယ်ညီပြော်ကနေမှာကျွန်တော်အတင်းပြောမှဆက်ပြီးတော့မှမောင်းသွားပါမယ်။အဲ Geometry C ကတော့ကျွန်တော်တို့ဒါကား site အနေထားနဲ့ပြောရရင်ကျွန်တော် Nissan Leaf နဲ့ site တူတယ် Compact Crossover အမျိုးအစားတစ်ခုဖြစ်တယ်ပေါ့ Grey တွေ Share တွေပြီးတော့ဒီ LED Highlight တွေနဲ့ကျွန်တော်တို့ Parking Zone တွေပါတဲ့ design တွေလည်းမိုက်တယ်။အဲ့မှာမှကျွန်တော်ကား site အနေထားနဲ့ပြောရရင်ကျွန်တော် Slave လောက် Share Slave လောက်ရှိတယ်။အကျေကပေါ့နော်အကျေကတော့6ပေတလက်မလောက်ရှိရပေါ့နော်6ပေရှိတယ်ပေါ့ကျွန်တော်အမြင်ကတော့အဲ9ပေတလက်မဆိုတော့9ပေကျော်ကျော်လောက်ရှိတာပေါ့။ site အနေထားရဆိုရင်ကျွန်တော်တော်တော်လေးကြီးတယ်လို့လည်းပြောလို့ရတယ်ပေါ့နော်။အားလေးမသေးတိုင်းလည်းမကြည့်ဘူးကျွန်တော် compact crossover အတူထက်လဲနည်းနည်းလေးနေဘာ ground clear line က9လက်မလောက်ပဲရှိတယ်ဒါ site တွေလည်း225 45 18 18လောက်မှ site တွေတုံထားပေးတယ်အဲ့တော့မှကျွန်တော်ဒီ geometry C ထဲမှာပါတဲ့ feature တွေကကျွန်တော်တို့ပါခေါ်မယ်ကျွန်တော်ဒီ360 camera တို့ဒီအခု lane keeping assist တို့ blind spot တွေပြောမယ် rain sensor တွေ rain sensor တွေတော်တော်များများပါတယ်ပြီးတော့ smart entry ပေါ့နော်ကျွန်တော်တို့ door handle ဖြောက်ထားတဲ့စနစ်တွေပါတွေကလည်းတော်တော်လေးမိုက်တယ်အတွင်းလေတာတွေပါတွေက softdash bit တဲ့ပေါ့နော်အဲ့လိုမျိုးတွေပါတယ်ကျွန်တော်တို့အထဲမှာပါတဲ့ feature တွေကကျွန်တော်တို့ LAN တစ်လျှောက်ဘလိုလေးတုံးသွားမလဲဆိုတော့လေးဆက်ပြီးတော့မှကြည့်ပေးပါအ
အခုကျွန်တော်တို့ဒီခါထဲမှာပါတဲ့ဆော့ဆော့ link keeping assist ကိုဆန်းပြီးပြီကျွန်တော်တို့အခု cruise ပေါ့နော် cruise မှာတာမန်ရိုးရိုး cruise ရှိရဲကျွန်တော် radar cruise ရှိရဲဒီမှာကတော့ radar cruise ပေါ့ radar cruise ကကျတော့ဘာပွားလဲဆိုတော့ကျွန်တော်တို့8ကကီလိုဘလောက်မောင်းလဲပုံမူတည်ပြီး auto လိုက်တယ်ကျွန်တော်အခုဒီလီပါဆိုရင်ကျွန်တော်မနေထားဘူးအဲရှိမှာ8ကကီလို80ပဲမောင်းနေတာ8ကမန္တလာမင်းကားပေါ့နော်ကားကြီးကမောင်းနေတယ်ဒါကီလို80ပဲမောင်းနေကျွန်တော်ကဘေးကိုရှောင်းလိုက်မယ်ဆိုရင်ကျွန်တော် cruise တက်မှတ်ထားတယ်90ကျော်တွတ်တူ auto နေအောင်ကျွန်တော်လုံးဝမနေတော့ဒါနောက်ကတော့ကျွန်တော်100နဲ့ကျော်ပါကီလိုတရားကို eco plus နဲ့မောင်းကြည့်မယ်နောက်ထပ်ကီလိုတရားကိုကျွန်တော် eco နဲ့မောင်းကြည့်မယ်နောက်ထပ်တရားကိုကျွန်တော် sport နဲ့မောင်းကြည့်မယ်ဘာသူကမုပြောင်းလိုက်တာနဲ့မုပြောင်းလိုက်တာနဲ့ကီလိုမီတာကတော့ range ကွာသွားတယ်အခုဒီဘောင်ဆိုရင်46 49လောက်ပြတယ်အဲစောစော sport နဲ့ဆိုရင်430လောက်ပဲပြတယ်နင်းတော့ဘယ်လောက်ကွာလဲဆိုတာလေးရှိရပါဘူးတောက်လျှောက် cruise နဲ့ပဲပေါ့နော်100ကီလိုမီတာနဲ့ပဲမောင်းသွားမယ်အမ range ဘယ်လောက်ရလဲဆိုတာစမ်းကြည့်ပါမယ်plus เนี่ยมองน่ะเราတို့10กิโลแล้ว range เหนียวได้ eco ยูยู eco เนี่ยมองเนาะกิโล20รอบเหนียวได้แล้วแต่ก็จะมาเราsport เนี่ยมองอยู่มั้ยวะเนาะ sport เนี่ยจ่ายเนาะปูพี่รอบมาเนเน่ๆไปซ่าอ่ะบ่เนี่ยเนี่ยได้บ่ลงอ่ะดาวช็อตรูปกิโล100เนี่ยไปมองล่ะเราก็ด่าคือว่ามา130ที่มองไปพี่เราမျိုးเนี่ยนี่มาอุดิบ่เนาะ127กิโลเมตรมองနိုင်နေတယ်เราชาร์จင်อ่ะเราด่า 24% เจียนเนี่ยบ่120โหไมเนี่ยมาเราอ้าต้วยอ่ะบ่แม้อ่าล่ะคือว่าเราเอามา4รอบบ่4รอบเรามองล่ะดิคืออ่ะကျွန်တော်ကူ blind spot ပေါ့နော် blind spot ကကျတော့ဒီမှာကျွန်တော်တိုင်ခွက်မှာဆိုရင် radar ကနေမှဒါဘေးပပတ်လဲပေါ့ radar ပါတော့နောက်ကနေမှကားကျော်လာပြီဆိုရင်လည်းကျွန်တော်ဒီနောက်မှာပြပေးတယ်ဘေးမှာဒီပပတ်မှန်မှာဆိုလဲတော့ blind spot ပေါ့ဤဝါလေးပြပေးကျော်လာပြီဆို radar မှာပြပေးပေါ့နော်ကားဝါလေးကတိကျော်တက်လာတယ်ပေါ့ကျော်တက်လာတယ်ရှေ့မှာ safety အတွက်ကတော့ blind spot တော့ဟိုမရှိမဖြစ်ပြောမှာပေါ့နောက်ပိုင်းကားလေးမှာဒီ blind spot ကမပါမဖြစ်ပြောမပါမဖြစ်တော်တော်များများပါပါတယ်ပြီးရင် sound system လည်းမိုက်တယ်ဘူးဆောင်စစ်စံပါတယ်ကျွန်တော်စပီကာ၈လုံးကိုနောက်ထပ်ဆပ်ဝူဖာ၃လုံးနဲ့တွဲထားပြီးတယ်ပေါ့ဆန်လဲဆန်ကြီးရတော့ပဲကျွန်တော်ကီလိုမီတာအဖြစ်ဆိုရင်342ကီလိုမောင်းထားတယ် 16% ပေါ့နော် 1600 ခန့်တော့ကျန်တယ်တအားရှောက်ကျွန်တော်ဒီကီလိုမီတာ100နဲ့ပဲ cruise ပဲမောင်းလာဖြစ်တဲ့အတွက်နည်းနည်းလေးတော့ရှာမဲပါလို့ဆိုအနေကဂုံးတက်ဂုံးစင်းနေရှိမယ်ကျွန်တော်ဟိုကကျတော့ brake နင်းလိုက်တဲ့ခါကျတော့ charging နေပြန်ဝင်လာနေရှိတယ်နေပြီးတော့ toll gate ကိုဝင်လာပြီကျွန်တော်နေပြီးတော့မှအားတွဲမယ်ပေါ့နော် 1600 ခန့်တော့ကနေကျွန်တော်တို့100 ठी တွင်းကြည့်မယ်ပေါ့နော်တွင်းကြည့်ဘယ်လောက်ဘယ်နိုင်လောက်ကြာမလဲဆိုတာလိုက်ပါမယ်ဆိုရင်ကျွန်တော်တို့ charging station ရောက်ပြီပေါ့နော်အားသွင်းရမှာပါ process 8 km 15000ခန့်တော့မဲကျန်တယ်ဘယ်လောက်လောက်ကြာ15000ခန့်တော့မဲကျန်15000တနင်္ဂနွေလောက်တော့ကျန်100ကိုလားတနင်္ဂနွေကျော်ပါဟုတ်ဘယ်နဲ့ unit လောက်ရှိပြီးမှကြည့်ရမှာဒီမှာပဲတစ်ခါရဲ့ပေါ့ဒါ CCS2 ပေါ့နော်လေးစီးတစ်ခါရဲ့သွင်းလို့ရပါပေါ့နော်ဒီမှာတစ်ခါရဲ့ဘယ်လောက်ကီလိုပေါ့ဆိုတာတစ်ခါရဲ့ဘယ်နှစ်နာရီကြာတယ်ဘယ်လောက် percent ကားရဲ့ percent လည်းပြတာပါဒါတတိယကီလိုဝမ်းနဲ့တွင်နေဘလောက်ကြာဘလောက်ကြာလဲတော့ပဲမှာပြဟိုဒီမှာတနိုင်နဲ့ဆက်ခွန်တနိုင်ခွဲစီးတီကြာပေါ့နော်ဒါက0 to 100ပေါ့0 to 100ကိုကြာနေလေစားလေးစားလိုက်ပါဦးမယ်ပေါ့နော်အခုဆိုရင်ကျွန်တော်တို့ geometry C ရဲ့ကျွန်တော်15000ခန့်တော့ကနေ90000ခန့်တို့ဒီတွင်ထားတယ်ကျွန်တော်ကီလို400ကျော်ဒီရှိရပေါ့နော်နောက်ထပ်နိုင်ခွဲလောက်စားအောင်ပါဆိုတော့မစားတော့ဘူးကျွန်တော်ဒီကနေပြန်ပြီးထွက်မယ်ကျွန်တော်မန်လေးရောက်တော့မှအပြည့်ပြန်တွင်မယ်ပေါ့နော်ဒါကြီးစင်လေးဆက်ပါမယ်ဟုတ်plus ကနေပေါ့နော်မောင်းနေရတယ်ကျွန်တော် sport mode နဲ့မောင်းကြည့်တယ်ကို plus နဲ့ကကျတော့10ကီလိုกว่าတယ်ဥပမာ100ကီလိုမီတာပဲသွားရသေးတယ် range က130ဒီကြာသွားတယ်ပေါ့နော် eco plus နဲ့ကျတော့ eco နဲ့ကျတော့ကျွန်တော်120လောက်ဒီကြာတယ်100ကီလိုမီတာသွား120လောက်ကြာတယ်ကျွန်တော် sport နဲ့သွားကြည့်မယ်အခုစမ်းကြည့်မယ်ကျွန်တော်အခု0 to 100ကီလိုမီတာကိုဘယ်လောက်ရောက်လဲစမ်းမယ်ပေါ့နော်ကျွန်တော်ဒီမှာဒီ range က450ကျန်တယ်ကျွန်တော် trick က45.2ပေါ့နော်ကီလိုမီတာဒီ jaw catalog ပေါ့နော် catalog မှာတော့ပြီးထားတော့ဒီ 7.7 second ပဲပေါ့ကျွန်တော် 100 ရောက်ဖို့ 7.7 second ပဲကျွန်တော်အခုဒီက eco plus နဲ့တောက်လျှောက်မောင်းလာတယ်အ
ဒါအခု sport mode ပြောင်းတယ်ပေါ့နော် sport mode ပြောင်းလိုက်ရင်ဒါဒါတိုင်ခွက်တွေပါလေပြောင်းသွားပြီ body မှာပြောင်းသွားပြီဒါအခုလူ၄ယောက်ပေါ့နော်၄ယောက်ကိုချုပ်တွေနဲ့ပစ္စည်းနဲ့တင်ပြီးတော့မှစမ်းကြည့်ရမှာဒါတယောက်တည်းဆိုရင်တော့ 7.7 ရနိုင်တယ်ပေါ့နော်အဲ၄ယောက်နဲ့ဆိုစမ်းကြည့်ရမှာ1 2 3ဝိတ်ပါဝိတ်ပါတဲ့တော့ဘောဝိတ်ပါတဲ့တော့10 second တော့ကြာအခုဆိုရင်ကျွန်တော်မန္တလေးရွှေမြို့တည်ကြီးကိုရောက်ပြီပေါ့နော်ရောက်ပြီကျွန်တော်တို့အခုရန်ကုန်ကနေတောက်လျှောက်ထွက်လာနေပြီးတော့မှကျွန်တော်တို့ဟိုဟာ15000ခန်းတော့မှကျန်တယ်အဲ့ဒီကနေမှ90000ခန်းတို့ဒီပြန်တွင်းတယ်တွင်းပြီးတော့ကျွန်တော်တို့အခုမန္တလေးအခု360ကျော်ပေါ့နော်ကျွန်တော်တို့ဒီဒေကွန်နိုင်ဝိုင်းကိုရောက်ပြီးရောက်တော့စုစုပေါင်းကျွန်တော်တို့မြို့ထဲကနေမှမောင်းလာကီလို600ကျော်မောင်းလာတယ်ပေါ့နော်609ကီလိုမီတာမောင်းလာတယ်ကျွန်တော်တို့ဒီမှာမန်နေပြီးတော့90000ခန်းတော့နေပြန်ပြီးတော့ပြန်မောင်းတဲ့အချိန်ကျွန်တော်တို့160လောက်ပြန်မောင်းလာတယ်ပေါ့နော်အဲ့မှာ 25% ကျန်တယ်ကီလိုအော range ကနောက်ထပ် 125 ကီလိုမီတာတော့မောင်းလို့ရပါတယ်ကျွန်တော်မန္တလေးမှာလည်းပြန်ပြီးတော့မှအပြန်တွင်ပြီးတော့မှမနေ့ပြန်ကြမှထပ်ပြီးတော့မှဖြင်းလေးကိုခီးဆက်ကြည့်မယ်ကျွန်တော်တောင်ပေါ်တောင်တက်တောင်ဆင်းနေဘယ်လိုဆန်းလို့ရမလဲပေါ့။ဘာတွေမောင်းလို့ရမလဲ။ကျွန်တော်ဒီအခု highway မှာတော့ကျွန်တော် speed တွေဒီ acceleration တွေဆန်းခဲ့တယ်။ဒါအခုဆိုရင်မနေ့ပြန်ကြရင်တော့ကျွန်တော်တို့ဒီတောင်ပေါ်တောင်တက်ပေါ့ဗျာ။ကျွန်တော်ဖြင်းလေးကိုတက်ပြီးတော့မှဆန်းကြည့်မယ်။အစင်းကြရင်လည်းဘယ်လောက်ကီလိုမီတာလောက်ရလဲဆိုတာဆန်းကြည့်ပါမယ်။ဒီနေ့ကတော့ဒီလောက်ပါပဲ။ပြုံးနေတက်သွားတယ်ကျွန်တော်တို့ကီလိုပိုကုန်တယ်မှာမောင်းလာတဲ့ခါကျတော့တားမိုက်တဲ့ခါလေးကောင်းတာတခုပါလို့ဆိုတော့ထိမှတ်ထားတဲ့ကီလိုလေးရတယ်ပေါ့နော် range ရတယ်တော့ထက်ပိုတယ်ဘာပါစမ်းနေလောက်ပို့မယ်ဘာပါစမ်း